Okay အားလုံးမင်္ဂလာပါဗျာဒီနေ့ကကျွန်တော်ဟိုအင်္ဂါနေ့တုန်းsorry တောက်ကြနေတုန်းကပေါ့နော်လွန်ခဲ့တဲ့တောက်ကြနေတော့နိုင်ခဲ့တဲ့ trade လေးကိုပြန်ပြောပါမယ်နော်အဲ့ဒီတစ်ခုကျွန်တော်9မိနစ်ဖြတ်ပါမယ်ပြီးရင်ကျွန်တော်ဆက်ပြီးတော့ live ဆက်လွှင့်ပေးပါမယ်နော်ဒီနေ့ trade အတွက်ဒီနေ့တင်းတာနေ့လွန်ခဲ့တဲ့ဘက်ကအင်္ဂါနေ့နော်အင်္ဂါနေ့ကကျွန်တော် next step ပဲ trade တာပါနော်ထောင်းတဲ့အတိုင်းပဲကျွန်တော်ကြည့်ခဲ့တယ်ဒီအင်္ဂါနေ့ဟာကိုကျွန်တော် live လွှင့်ပြီးတော့မပြောလဲရအောင်လေနော်အင်္ဂါနေ့sorry အဲ့ဒီတောက်ကြနေတုန်းကကျွန်တော်လွန်ခဲ့တဲ့ဘက်တောက်ကြနေတော့ trade ခဲ့တဲ့ဟာလေး live လွှင့်ပြီးမပြောလဲရဘူးနော်ကျွန်တော်အသေးစိတ်မပြောလဲရတာဖြစ်ဖို့များမထင်နဲ့နော်ဒီမှာဝင်လိုက်တယ်လို့တော့ကျွန်တော်ပြောလိုက်တယ်နော်ဒီမှာဝင်လိုက်တယ်ဆိုပြီးကျွန်တော်ပြောလိုက်တယ်အဲ့တော့ဒါအဲ့ဒီချက်တာမီတင်းရဝင်ခဲ့တဲ့ဟာလေးချက်တာမီရဝင်ခဲ့တဲ့ဟာလေးကလည်းကျွန်တော်ဒီမှာ profit ရသွားတယ်ပြီးတော့အဲ့ဒီနောက်ဆုံးတောက်ကြနေရဝင်ခဲ့တဲ့ဟာလေးလည်းဒီမှာ profit ရသွားတယ်နော်အဲ့ဆိုတော့ဒီချက်တာမီနေ့ဟာတော့ကျွန်တော်ပြောပြီးသွားပြီနော်ယူဆတာပဲကျွန်တော်လည်း trade တွေအရင်များတယ်ဆိုတော့ဒီကျွန်တော်ဝင်ခဲ့တဲ့ဒီတောက်ကြနေရဟာလေးအကြောင်းပဲကျွန်တော်ပြောမယ်နော်အဲ့တော့ကကျွန်တော်ထုံးတဲ့အတိုင်းပဲကျွန်တော်တို့ဟုတ်လား daily ကြည့်တယ်ပြီးရင်1 hour ကြည့်ရပြီးရင်5မိနစ်ကြည့်ရပေါ့နော်အဲ့ဒါကျွန်တော်ကြည့်ပြီးတော့ဒီမှာကျွန်တော်ဒါကိုကြည့်လိုက်တယ်နော်ဒါကိုကြည့်လိုက်တော့သူကကျွန်တော် chapter B နေ့ကဝင်ခဲ့တဲ့အထိနေရာမှာသူကဒီလို bounce သွားနေဒီလို bounce သွားနေအဲ့လို bounce သွားနေခြင်းနေဆိုတဲ့အကြောင်းအရာဒါကကျွန်တော်တို့ကဟိုပါပေါ့နော် accumulative process လို့ခေါ်တယ်နော် accumulative process ပြီးတော့သူကဒီပေါ့နော်ဒီဟာနဲ့ဒီဟာကြားမှာသူကဒါဟိုပါပေါ့ဘာခေါ်လဲသူတို့ပြောတာelectronic trade ဆိုတာမျိုးရှိရပါတော့ဒီလိုမျိုးလမ်းကြောင်းတွေတွားနေတာပေါ့နော်အဲ့လိုဖြစ်တယ်အဲ့ဆိုကျွန်တော်တို့ကဒီမှာ bounce ကဒီလိုမျိုးလေး sideway တွားနေတဲ့အချိန်မှာဘယ်အချိန်သူဒီဖောက်တက်မလဲဆိုတော့ကျွန်တော်ကြည့်ခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာနောက်ဆုံးကြတဲ့ခါကျတော့သူကဒီ bounce ကြီးကိုသူဒီပါလဲဖောက်တက်သွားတယ်နော်ဖောက်တက်သွားတယ်ဒီ bounce ကြီးကိုဒီလိုမျိုးဒါလေးကိုကြည့်မယ်ဆိုရင်ဒီမှာသူဒီနားမှာမကြည့်နော်ဒီနားမှာဒီလိုဖောက်တက်သွားတယ်ဖောက်တက်သွားတယ်အဲ့လိုဖောက်တက်ပြီးတော့သူဒီပြန်ကျလာတယ်ပြီးရင်နောက်ချောင်းနဲ့ဖောက်တက်တယ်အဲ့ဆိုကျွန်တော်ဒီမှာဖောက်တက်သွားတဲ့အချိန်မှာပဲကျွန်တော်ဒီနားမှာဝင်လိုက်တယ်ပေါ့နော်ဒီနားမှာနော်ဒီနားမှာဝင်လိုက်တယ်ဖောက်တက်လာပြီးကြကျွန်တော်ဝင်လိုက်တော့တယ်နော်ဘာလို့ကျွန်တော်သိတာကဒီ box ကြီးကိုသူကဗာလဲဖောက်တက်သွားပြီဆိုအပေါ်ဆက်တက်မယ်ဆိုတဲ့ပဲဖြစ်တယ်နော်ဒါတော့ accumulative process ကို accumulative process ဆိုတာဗျာကျွန်တော်တို့ seller တွေ buyer တွေဒီ institutional have fund တွေကသူတို့ကဈေးကိုအရင်အတက်ကြမဖြစ်အောင်သူတို့ကဒီမှာသူတို့ရဲ့ဟိုပါပေါ့နော်အယောင်းဝယ်သူတို့စုနေတဲ့ပေါ့ပဲနော်တကယ်စုလဲစုပြီးတော့အကုန်လုံးဝယ်ရရောင်းတာဝယ်ရရင် liquidity အကုန်စားပြီးသွားပြီဆိုရင်သူဒီပါလဲတစ်ခါအပေါ်ဆက်တက်တယ်ဒါမျိုးလုပ်တယ်ပေါ့နော်ဒါပေမဲ့အဲ့နေ့ကြာတာအဲ့နေ့တောက်ကြနေတုန်းကသူကတိုင်နဲ့ဒီနားလောက်ရောက်ရင်ကျွန်တော်ပတ်စံရပါပေါ့နော်ဒီမှာကျွန်တော်ရသွားတယ်ပေါ့နော်ကျွန်တော်ရဲ့ profit ရသွားတယ်လွန်ခဲ့တဲ့ဂျာတာပေးနီးယားဟာလည်းရတယ်ပြီးရင်ဒါလည်းရတယ်ပေါ့နော်ကျွန်တော် account နောက်ထပ်တစ်ခုလည်းထပ်ထွေသေးတယ်3ခုတလုံးကျွန်တော်ရတယ်ပေါ့နော်ဒီမှာဝင်ခဲ့တာနောက်ထပ်တစ်ခုရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာတော့ဒီကျွန်တော်ခုဝင်ထားတဲ့ဟာတစ်ခုပဲပြတာပေါ့နော်အဲ့ဆိုတော့သူကကျွန်တော်ပြောသလိုပဲကျွန်တော်မျှော်မှန်းတဲ့ဘက်ကိုသူသွားတယ်သတင်းတွေဘာတွေကလည်းတိတ်အရေးမကြည့်ဘူးလို့ကျွန်တော်ပြောခဲ့တာရှိတယ်သတင်းကတော့ပုံမှန်ဒီနေ့ဆိုရင်သတင်းမရှိတော့ဘူးเนาะထားပါတော့ဒီနေ့သတင်းကိစ္စနောက်မှပြောမယ်အဲ့ဒီနေရာကျွန်တော်သတင်းက9နိုင်လောက်မှရှိတယ်သို့တော့သူဒီအရင်တော့သတင်းက noise လောက်ပဲဖြစ်မှာအရင်ရေးကြီးတဲ့သတင်းမဟုတ်ဘူးလို့ကျွန်တော်ပြောခဲ့အဲ့ခါကျတော့သူဒီသတင်းပေါ်ကို affect တိတ်မဖြစ်ဘဲနဲ့သူဒီဘာဖြစ်လဲဆိုတော့ဆက်တက်သွားတယ်သူရဲ့လာရလမ်းကြောင်းတိုင်းဘယ်လိုဖြစ် next step ကကျွန်တော်တို့ CPN data ထွက်ပြီးကြရသူဒီတက်မှာပဲပေါ့နော် CPN data ထွက်ပြီးကြရသူဒီ next step ဒီအပေါ်တက်မှာလောင်းဖို့များတယ်လို့ပြောပြီးသားစားခဲ့ရနော်အဲ့တော့ next step ဒီဘာလဲအပေါ်ဆက်တက်သွားတယ်အဲ့နဲ့ကျွန်တော်ဘာလဲဒီမှာကျွန်တော်ရတယ်ဘာလို့ဒီမှာဖြတ်ချလိုက်တာရသွားတယ်ဒါပဲဒါလို့ဆိုကျွန်တော်ဆက်ထားမယ်ဆိုရင်တော့ထားလို့မရတော့ဘူးเนาะဘာလို့ဆိုတော့ तू ကစနေတွင်းခံသွားပြီလေเนาะစနေတွင်းခံသွားပြီဆိုတော့ဘယ်လိုဖြစ်ဒီနောက်မှာပိတ်မှာပဲเนาะပိတ်မှာပဲတော့အဲ့ဆိုတော့အားလုံးပြန်ချုံရရင်เนาะကျွန်တော်ကဒီ bounce လေးမှာဒီ bounce ကိုကြော်တက်ရင်ကျွန်တော်လောင်းမယ်လို့စဉ်းစားထားပြတယ်เนาะကြော်လဲတက်ပြီးတော့ကျွန်တော်ဒီလောင်းလိုက်တယ်တကယ်လို့ short ဖို့ဆိုရင်တော့အောက်ကိုကျလာလို့ short ဖို့ဆိုရင်ကျွန်တော်စဉ်းစားအောင်ပါเนาะဘာလို့ကျွန်တော်တို့ fundamental bias က तू က short ဖို့ကိုဦးစား cautious ပေါ့เนาะတကယ်ကိုကျွန်တော်သတိထားပြီး short မှရမှာပေါ့နော်ဘာလို့အောက်မှာ तू อ่ะဒီမှာလေ high different OPN ရှိရောကျွန်တော်အနေနဲ့တိတ်ပြီးတော့ short ပေါ်တော့တိတ်ပြီးတော့ဟိုမဖြစ်ဘူးเนาะအခုကျတော့ तू อ่ะအပေါ်တက်သွားဆိုကျွန်တော်အနေနဲ့ဒါကျွန်တော်လောင်းလိုက်တယ်ဒီမှာဒီကလည်းရတယ်
ဒီကလည်းရတယ် okay နော်ဒီနေ့ဟာလေးကိုကျွန်တော်ရှင်းပြတာပါ okay ဆိုရင် sorry အဲ့ဒီတောက်ကြနေဟာလေးကျွန်တော်ရှင်းပြတာပါကျွန်တော်ဒီလိုမျိုး trade ဝင်တဲ့ method လေးနီးလေးတွေကိုသဘောကျတယ်ဆိုရင် TikTok မှာကြည့်နေဆိုရင်ကျွန်တော်ရဲ့TikTok profile အောင်မှာ YouTube လေးရှိပါတယ် YouTube လေးမှာဒီလိုမျိုး trade တဲ့နီးတွေ entry ဝင်တဲ့နီးတွေကိုကျွန်တော်တင်ပေးထားတာရှိပါတယ်အဲ့မှာလည်းတွက်ကြည့်လို့ရပါတယ်ပြောကြရင် YouTube ရဲ့ comment အောက်မှာလည်းသိချင်တာရေးမေးလို့ရပါတယ်နော်တကယ်လို့ TikTok ကကြည့်ရဆိုရင်လည်း TikTok မှာတော့အတူလေးရှိမယ်ထင်နော် TikTok ကကြည့်မယ်ဆိုရင်လည်းကျွန်တော် TikTok မှာလာပြီးတော့ comment အောက်မှာလာမေးလို့ရပါတယ်ဗျဟုတ်ဆိုရင်ကျေးဇူးတင်ပါတယ်ဒါတစ်ဖက်ဖြတ်လိုက်အောင်နော်